အထက်ရှိတဲ့ဘဝလေးတစ်ခုရှင်သန်နိုင်ဖို့အတွက်လူဖြစ်လာတဲ့အခါကျတော့အကျိုးရှိတဲ့ဘဝလေးရည်တည်နိုင်ဖို့အကျိုးရှိတဲ့ဘဝဆိုတဲ့နေရာမှာလဲကုသိုလ်တရားတွေနဲ့သာထုံမွန်းပြီးတော့နေနိုင်ဖို့ပေါ့အဆင်ပြေခြင်းအဆင်မပြေခြင်းကတော့လူသားတိုင်းကြုံကြရတယ်တတဝါတိုင်းကြုံကြရမယ်ပြောင်းလဲမှုဆိုတဲ့သဘောတရားကလည်းအစကတည်းကအလုံးစုံသောယုတ်တရားတို့အလုံးစုံသောခံစားမှုတို့အလုံးစုံသောမှတ်သားမှုတို့အလုံးစုံသောစေရနာအစုတို့အလုံးစုံသောသိမှုအစုတို့ဘယ်တရားမှမမြဲဘူးလို့ဘုရားဟောထားတာရှိတော့ပြောင်းလဲနေတာတွေပဲတွေ့ရမှာပဲဘယ်လိုတရားတွေဘယ်လိုပဲပြောင်းလဲပြောင်းလဲအဲပြောင်းလဲမှုတွေကြာမှာပဲရင့်ကျက်တဲ့နှလုံးသားဖြစ်လာအောင်ကြိုးစားရတယ်နှူးညံ့တဲ့နှလုံးသားဖြင့်ကုသိုလ်ကိန်းအောင်ကြိုးစားရတယ်ကိုယ်နဲ့ပတ်သက်ရာပတ်သက်ကြောင်းဘယ်လိုလူတွေအပေါ်မှာပဲမဆိုးအမုန်းမရှိပဲနဲ့ပြန်ပြီးတော့မေတ္တာပဲပေးနိုင်တဲ့သူပြုံးပြနိုင်တဲ့သူဖြစ်အောင်နေတာပဲကောင်းတယ်သူမဲ့လို့ကိုပြန်မဲ့ပြတော့လောင်ကျွမ်းတယ်ရံတွေပို့ပြီးတော့ပွာလာတာပဲရှိတယ်သူကိုယ်ပေါ်မကောင်းလို့ဆိုပြီးကိုကမကောင်းပြန်ကြံပြန်တော့လေကိုပဲအာဟုတုတွေပွာသွားတာပဲရှိတယ်အဲ့တော့ကိုဘဝကိုကိုအာယုံဆက်ရတယ်အဖို့တန်တဲ့ဘဝလေးဖြစ်ဖို့အပြစ်ကင်းတဲ့ဘဝလေးဖြစ်ဖို့ဒါပန်းတိုင်ပဲအတန်းတူတူကာလလေးထဲမှာကုသိုလ်တရားတွေမြတ်စွာဘုရားဟောထားတာအများကြီးပဲကုညေရိုင်းပင်ကျွေးမွေထောက်ပံ့ဆိုတာဒါနအလုပ်တွေဒါတွေကိုလုပ်နေရင်လည်းဖြူစင်တဲ့ဘဝလေးဖြစ်အောင်အတိတ်ပဲရှိတဲ့ဘဝလေးဖြစ်အောင်နေမှာပေါ့ကိုပြောတဲ့ကုသိုလ်ဟာကိုကုသိုလ်ပဲဂျန်တဲ့သူတွေလှုပ်တာမလှုပ်တာသူတို့အပိုင်းသူတို့မလုပ်လို့ဆိုပြီးတော့အပြစ်မြင်ခြင်းအပြစ်တင်ခြင်းဆိုတဲ့အရာတွေမရှိတော့အောင်အတက်ရလာတာနဲ့အမျှရင့်ကြလာအောင်ကြိုးစားရတယ်။သူမလုပ်တာသူ့အပိုင်းကိုလုပ်တာကိုအပိုင်းကုသိုလ်ကလိုချင်တဲ့သူရမှာပဲကုသိုလ်ကောင်းမှုတစ်ခုလုပ်နေတဲ့နေရာမှာကုသိုလ်ဖြစ်သွားဖို့ပဲအရေးကြီးတယ်။အဲ့ဒီကုသိုလ်မှာဉာဏ်လေးပါရှင်သွားဖို့အရေးကြီးတယ်ကိုပြုနေတဲ့ကုသိုလ်ကိုအမောမြတ်ဆုံးကုသိုလ်ဖြစ်သွားအောင်လုပ်နိုင်ဖို့အရေးကြီးစေ။အဲ့တော့သူမကောင်းဘူးကိုမကောင်းဘူးသူ့ကိုကိုမခေါ်ခြင်းဘူးကိုကိုသူကမခေါ်ဘူးဆိုတဲ့အရာတွေခေါင်းထဲမှာရှိမနေတော့အောင်ကိုနေတာကောင်းတယ်။အဲ့တော့ဘသူဖြစ်ဖြစ်မေတ္တာထားနိုင်တယ်။တိုက်ရိုက်စကားပြောခြင်းလည်းပြောမယ်စကားပြောဖြစ်ခြင်းမှလည်းပြောဖြစ်မယ်ဒါပေမဲ့မြင်တာနဲ့လောင်ကျွမ်းမသွားစေတဲ့နေနည်းနဲ့နေနိုင်လာလိမ့်မယ်။အဲ့တော့သူကသူ့ရဲ့နေထိုင်မှုသူ့ရဲ့လူမှုဆက်ဆံရေးမလောင်ကျွမ်းဘူး။နောက်ဖြစ်သည့်အရာတွေကိုလက်ခံနိုင်ဖို့ကြိုးစားတယ်။ပြောင်းလဲလို့မရတဲ့အနေအထားမျိုးတွေကိုဒါကိုပြန်ပြီးတော့ဒေါသတွေထွက်နေရတာတို့လောင်ကျွမ်းနေရတာတို့ဆိုတော့ကိုယ်ပဲအကုသိုလ်တွေဖြစ်နေတာ။ပြုပြင်လို့ရတဲ့အရာတွေကိုပြုပြင်သွားမှာပေါ့။ပြုပြင်လို့မရတဲ့အရာတွေကိုဥပိ္ခာပြုပြတော့ပဲနေလိုက်ရတယ်။အိမ်တွင်းထဲမှာရှိတဲ့ပြဿနာတွေလည်းရှိတယ်။နားလည်မှုရအောင်စ조사တာပေါ့။သူ့ကိုယ်ကနားလည်ဖို့ကိုယ်ကိုယ်သူကနားလည်ဖို့ညှိယူရတာပေါ့။ပြဿနာသဘောမျိုးနဲ့ရင်မဆိုင်ပဲနဲ့ညှိညှိနိုင်နိုင်လေးနဲ့သွားကြတော့တိုးတောင်းတဲ့ဘဝလေးထဲမှာပြဿနာနေတော့အထိပဲပို့ပြီးတော့ပြေသွားတာပေါ့။ပြဿနာတွေအများကြီးနဲ့တတန်းတူတူလေးကိုကြော်ဖြတ်နေတာတည်တဲ့တည်းပြဿနာမပြီးနိုင်ဘူးလောင်ကျွမ်းတယ်အေးချမ်းမှုကိုတခါမှမခံစားရဘဲနဲ့လောင်ကျွမ်းမှုနဲ့ဘဝတစ်ခုကိုအကုန်ဆုံးမခံဘူးပေါ့မြတ်တာထားနိုင်တဲ့လောက်ထားပြီးပြီးတော့သွားမယ်ကိုယ်ပေါ်မှာအလွန်ကြောမကောင်းလာရင်လည်းဥပိ္ခာပြုထားပြီးတော့ကိုယ်မလောင်ကျွမ်းဖို့သာအဓိကထားပြီးတော့နေထိုင်ရတယ်ရှောင်လို့မရတဲ့ကိစ္စတွေရှိတယ်။ရှောင်လို့မရတာတွေကြောင့်လည်းပဲလောင်ကျွမ်းမနေတော့ပဲနဲ့။ရန်သူပဲဖြစ်ဖြစ်၊မိတ်ဆွေပဲဖြစ်ဖြစ်အကုန်လုံးကျမ်းမှချမ်းသာကြပါစေလို့သာ
ကျွန်တော်ပို့နေအေးချမ်းသွားရောပို့မှာအဆင်ပြေသည်ပဲဖြစ်ဖြစ်အဆင်မပြေသည်ပဲဖြစ်ဖြစ်ရှိတာလေးနဲ့ရောင်ရဲပြီးတော့နေနိုင်အောင်ကြိုးစားတယ်ကြိုးစားမှုကတော့ရှိနေတာပေါ့ကြိုးစားမှုအတိုင်းဖြစ်မလာရင်လဲဝမ်းမနေအောင်နေရတယ်စိတ်ဓာတ်မကြောက်နေရတယ်အဲ့တော့စိတ်နဲ့လှုပ်လို့ရတဲ့ကုသိုလ်လေးအမြဲလုပ်နေလို့ရှင်စိတ်ညစ်စရာကိစ္စတွေကိုတော့မှ ကြောပြတ်သွားနိုင်တယ်တနေ့တာတိုင်းတနေ့တာတိုင်းလောင်ကျွမ်းမှုနဲ့မကြောပြတ်ခြင်းဘူးလူတွေပေါ်မှာလည်းမုန်းပြီးတော့မနေခြင်းဘူးနောက်ဒေါသနဲ့ပြောနေဆိုနေရတာတွေလည်းမလုပ်ခြင်းဘူးလောင်ကျွမ်းလွန်းလို့အဲ့တော့အေးချမ်းစွာပဲနေခြင်းတယ်ဆိုပြီးတော့အကျိုးရှိတာလေးတွေပဲရွေးလုပ်ပြီးတော့ကိုကိုကိုပဲအာရုံစိုက်ကုသိုလ်များများပွားဖို့လို့ရည်ရွယ်ချက်ထားပြီးနေရင်ဘဝအေးချမ်းသွားတယ် ထာမလို့တရားနာသူပေါင်းသူတော်ကောင်းတို့ကုသိုလ်နှလုံးသားသာကိန်းကြကုန်၍အတိပဲရှိသောဘဝတည်ငြိမ်သောဘဝအေးချမ်းသောဘဝတွေပိုင်ဆိုင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ